ပြိုင်ဘက်အဖွဲ့များအကြားအကြမ်းဖက်တိုက်ခိုက်မှုကိုရဲတွေကပြန်လည်မထိန်ချုပ်နိုင်ခင်မှာခေါင်းဖြတ်အသက်ခံရသူ6ဦးအပါအဝင်အနည်းဆုံးလူ118ဦးသေဆုံးခဲ့တဲ့ဂွာယာကွီအီကွေဒေါ်အကျဉ်းဆောင်အတွင်းကကျောင်းဘက်ဘွေရအကြမ်းဖက်မှုအတွက်ပိုယန်မင်းကြီးဖရန်စစ်ကရှုံချလိုက်ပါတယ်။အီကွေဒေါ်အကျဉ်းဆောင်မှာလွန်ခဲ့တဲ့ရက်တွေအတွင်းဖြစ်ပွားခဲ့တဲ့ကိစ္စအတွက်အလုံးဝမ်းနေရပါတယ်ပြိုင်ဘက်အကျဉ်းသားအုပ်စုတွေအတွင်ကြောက်စရာကောင်းတဲ့အကျဉ်းဖတ်မှုတွေဖြစ်ပွားခဲ့တဲ့အတွက်လူတရာကျော်သေဆုံးခဲ့ပြီးအများပြားတရားရရှိခဲ့ကြပါတယ်သူတို့နဲ့သူတို့မိသားစုတွေအတွက်ဆုတောင်းပေးပါတယ်လို့ပိုယန်မင်းကြီးဖရန်စစ်ကဆိုပါတယ်ဘုရားသခင်ကစင်းရဲမှုကိုဖြစ်စေတဲ့ရာဇဝတ်မှုတန်တွေကိုကူစားဖို့နဲ့အကျဉ်းတော်တွေကဘဝတွေကိုပို့ပြီးလူသားဆန်လာစေဖို့နေ့စဉ်အလုပ်လုပ်နေသူတွေကိုကူညီစောင့်ရှောက်ပါလိမ့်မယ်လို့သူကဆိုပါတယ်လွန်ခဲ့တဲ့ရက်အနည်းငယ်ကလူပေါင်း118ဦးသေဆုံးခဲ့တဲ့နိုင်ငံရဲ့အသေးပြောက်အများဆုံးအကျဉ်းသားအထိကရုံဖြစ်ပွားခဲ့ရာအီကွေဒေါ်အကျဉ်းဆောင်အတွင်းမှာအော်တိုဘားလ2ရက်စနေနေ့ကအကျဉ်းသားအချင်းချင်းခိုက်ရန်ဖြစ်ပွားမှုထပ်မံဖြစ်ပွားခဲ့တာကြောင့်၄ဦးဒဏ်ရာရရှိခဲ့ပြီးရဲကပြစ်ခတ်ထိန်သိမ်းခဲ့ရပါတယ်။ဂွာယာကွေအကျဉ်းဆောင်အတွင်းမှာအကျဉ်းသားအချင်းချင်းပြစ်ခတ်မှုတွေရှိခဲ့တယ်လို့ရဲချုပ်တန်ညာဗလဲယာကဆိုပါတယ်။အရာရှိတွေဟာခိတ်တိုက်ပဋိပက္ခဖြစ်မှုကိုခြေမုံပြီးထောင်ကိုထိန်းချုပ်နိုင်ခဲ့တယ်လို့ရဲတပ်ဖွဲ့ကထုတ်ပြန်ခဲ့ပြီး၎င်းရဲ့ဗီဒီယိုမှာအထူးရဲတပ်ဖွဲ့ကတန်ချက်ကကားတစ်စီးနဲ့အကျဉ်းဆောင်အတွင်းကိုဝင်ရောက်ခဲ့တာကိုတွေ့ရှိရပါတယ်။အကျဉ်းဆောင်အတွင်းကနေ rifle နဲ့လက် pistol 3လက်အပြင်လက်နက်ခဲယမ်းတွေနဲ့ cell phone တွေကိုသိမ်းဆည်းရမိခဲ့တယ်လို့ရဲတွေကဆိုပါတယ်။အကျဉ်းသား 9,300 ဆန့်နဲ့ဆိုပါအကျဉ်းဆောင်အတွင်းမှာဝန်ဆန့်မှုထက် 60 ရာခိုင်နှုန်းကျော်ပိုတဲ့အကျဉ်းသားဥယေ 8,500 ကျော်ရှိနေခဲ့ပါတယ်။စက်တင်ဘာလ28ရက်အင်္ဂါနေ့ကပြိုင်ဘက်အဖွဲ့တွေအကြားတနက်တွေလက်ပစ်ဘုံးတွေနဲ့ဆိုပါအကျဉ်းဆောင်အတွင်းမှာတိုက်ခိုက်ခဲ့ကြတဲ့အတွက်ခေါင်းဖြတ်တပ်ခံရသူ6ဦးအပါအဝင်အကျဉ်းသား118ဦးသေဆုံးခဲ့ပါတယ်။ဒါပြင်86ဦးအပြင်းထန်ဒဏ်ရာရရှိခဲ့ပြီး6ဦးကစိုးရင်ရတယ်လို့ထောင်အာဏာပိုင်တွေကဆိုပါတယ်။ဒါဟာအီကွေဒေါ်ရဲ့ပျက်စီးနေတဲ့အကျဉ်းဆောင်စနစ်အတွင်းကနောက်ဆုံးဖြစ်ပွားခဲ့တဲ့သွေးထွက်တန်ရုံမှုတစ်ခုဖြစ်ပြီးဒီနေ့အတွင်းမှာထောင်တွင်းအထူးကယုံတွေကြောင့်238ဦးသေဆုံးခဲ့ရသလိုပြီးခဲ့တဲ့2020ခုနှစ်ကလည်း103ဦးသေဆုံးခဲ့ပါတယ်။ထပ်မံဖြစ်ပွားနိုင်တဲ့ပဋိပက္ခတွေကိုကာကွယ်ဖို့ကြိုးစားတဲ့အနေနဲ့ထောင်နဲ့ချီတဲ့ရဲနဲ့စစ်တီတွေကိုတောက်ကြာနေကဖြန့်ချထားခဲ့ရပါတယ်။အကျဉ်းဦးစီးဌာနအောက်မှာရှိတဲ့အကျဉ်းဆောင်65ခုမှာအကျဉ်းသားဥယေ3000သာဝင်ဆန့်ပေမဲ့3900ကျော်ရှိနေခဲ့ပါတယ်။တနင်္ဂနွေလုံးမှာအကျဉ်းဆောင်ဝင်နှန်း1500ရှိပြီးအဲ့ဒီထဲမှာကျွမ်းကျင်သူ300လောက်ပဲရှိတယ်လို့ဆိုပါတယ်။